မင်္ဂလာပါခင်ဗျရှင်ကုန်ခစ်တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ကင်းပြည်နယ်မြောက်ပြည်မြို့နယ်မှာတိုက်ပွဲတွေတောက်လျှောက်ပြင်းထန်နေပြီအကြမ်းဖက်စစ်ကောင်စီကမြေပြင်ရော့ဝေဟင်ကပါစစ်ကူတွေပေးနေရတယ်လို့ကင်းနယ်ပြည်ထဲမှာမိတ်ပူးပေါင်းတပ်တွေကမြောက်ပြည်မြို့အဝေးအထွက်ကိုပိတ်ထားလိုက်ပြီဆိုပါတယ်ပြည်တွင်းစစ်ကောင်မှာအခောက်ရှိတဲ့ဂျက်တောက်ကိုဝေ
ော့ကင်းပြည်နယ်မြဝတီမြို့နယ်မှာတိုက်ပွဲတွေတောက်လျှောက်ပြင်းထန်နေပြီးအကြမ်းဖက်စစ်ကောင်စီကမြေပြင်ရောဝေဟင်ကပါစစ်ကူတွေပေးနေရတယ်လို့ KNLA PDF မဟာမိတ်ပူးပေါင်းတပ်တွေကမြဝတီမြို့အဝင်းအထွက်ကိုပိတ်ထားလိုက်ပြီးလို့ဒေသခံပြည်သူတွေနဲ့စစ်ရေးသတင်းရင်းမြစ်ကပြောပါတယ်ဒီကနေ့ဧပြီလ10ရက်နေ့မှာပဲမြဝတီမြို့အတွက်စစ်ကောင်စီရဲ့နောက်ဆုံးခံတပ်ဖြစ်တဲ့ခလာရ205ကို KNLA PDF မဟာမိတ်ပူးပေါင်းတပ်တွေကထုံးစစ်ဆင်တိုက်ခိုက်နေပြီးစစ်ကောင်စီဘက်ကလည်းသူတို့ရဲ့ခလာရ205မကြအောင်ဆိုပြီးအသက်အတန်ခုကနေရမှာတိုက်လေရင်တွေနဲ့အဆက်မပြတ်ဘုံတွေကျဲနေတယ်လို့ဒေသခံပြည်သူတွေနဲ့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်။ဒါ့အပြင်အကြမ်းဖက်စစ်ကောင်စီဟာမော်လမြိုင်ဘက်ကနေလဲစစ်ကားတွေနဲ့စစ်ကူတွေဆေလွတ်နေတယ်လို့စစ်ကားစီရေးတရားကြောဟာဖအံဘက်ကိုဥတီသွားပြီးမြရီမြို့အထိဆင်းလာမဲ့အခြေအနေရှိတယ်လို့တထုံမြို့နေကင်းတောက်သတင်းရင်းမြစ်ကပြောထားတဲ့အပြင်တစ်ဖက်မှာတော်လန်ရေးတပ်တွေကတော့မြရီမြို့အဝင်အထွက်ကိုပိတ်ထားလိုက်ပြီးဖြစ်တယ်လို့မြရီမြို့စစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျ။တဆက်ထဲမှာပဲဂင်းပြည်နယ်မြဝတီမြို့ကိုလက်မလွတ်ရရေးဆိုပြီးအကြက်ဖက်စစ်ကောင်စီကကလောမြို့အခြေစိုက်တပ်မ55ကစစ်ကူတပ်တွေကိုပါ Air KBZ လေယာဉ်နဲ့မော်လမြိုင်လေစိတ်ကိုဒီကနေ့ပို့နေတယ်လို့တပ်တွင်းသတင်းရင်းမြစ်ကရန်ကုန်ခေတ္တကိုပြောပါတယ်အကြက်ဖက်စစ်ကောင်စီကမြဝတီမြို့ကိုလက်မလွတ်ရရေးအတွက်ဆိုပြီးတိုက်ပွဲပြင်းထန်နေတဲ့မြဝတီမြို့ဘက်မှလေကြောင်းပစ်ကူမြေပြင်စစ်ကူတွေနဲ့ပစ်အားကိုတအားသုံးပြီးပြန်လည်ထိန်းချုပ်နိုင်ဖို့လုပ်နေတယ်လို့လည်းဆိုပါတယ်လက်ရှိမှာလည်းအကြမ်းဖက်စစ်ကောင်စီကကလောတက်မ55ကနေစစ်ကောင်စီတပ်သားတွေကိုမော်လမြိုင်လေစိတ်ထဲ Air KBZ လေယာဉ်တွေနဲ့အခောက်အောက်အခါခါကြော့ပြီးပို့နေတယ်လို့လဲတက်တွင်းသတင်းရင်းမြစ်ကပြောထားပါတယ်။တစ်ဖက်မှာလည်းဖအံမြုတ်ကနေမြဝတီဘက်ကိုစစ်ကောင်စီရဲ့တန်ကြပ်ကားအပါဝင်စစ်ကားအစီ30လောက်ဟာဒီကနေ့မိုးလွယ်ပိုင်းမှာပဲအာရှလမ်းဘက်ကိုဥတီသွားကြပြီးကောင်းပေါ်မှာပါတဲ့စစ်သားတွေရဲ့လက်မောင်းတစ်စိတ်မှာတက်မ55တစ်စိတ်တွေကိုလဲတွေ့ရတယ်လို့စစ်သားတွေရဲ့ရုပ်တွေကတော့မလန်းမဆန်းတဲ့စစ်ဝတ်စုံတွေကလည်းအရန်ကိုတက်နေပြီးတချို့အသက်ငငယ်လေးတွေလည်းပါတာကိုတွေ့ရတယ်လို့မျက်မြင်တွေ့ရှိသူပြည်သူတဦးနဲ့ဒေတာသတင်းရင်းမြစ်ဖအံ news ကနေရန်ကုန်ခေတ္တကိုပြောထားပါတယ်ခင်ဗျဒီတစ်ခါမကွေးတိုင်းဘက်မှာတော့ပခုတ်ကူရေစကြိုလမ်းမိုက်မှာကျန်းဖတ်စစ်ကောင်စီတပ်သားတွေကိုတင်လာတဲ့ကုန်ကားနဲ့ဥပိုင်ကမ္ပဏီကားကိုတော်လန့်ရစ်တပ်တွေကနေတားဆီးစစ်ဆေးတဲ့အချိန်ပြစ်ခတ်မှုဖြစ်ပွားပြီးတော့စစ်ကောင်စီဘက်ကခေါနဦးဟာပြစ်ခတ်မှုတွေအတွင်းမှာပဲအသီးသီးသေကုန်ကြပြီလို့ Southern YSOP ဒီတပ်ဖွဲ့ရဲ့တာဝန်ခံကိုအောင်မောင်းကရန်ကုန်ခေတ္တကိုပြောပါတယ်ဖြစ်စဉ်ကဧပြီလ6ရက်နေ့မွန်လဲပိုင်းမှာပဲစင်ချောင်းပြူစော့တီကျေးရွာကနေစစ်သားတွေတင်လာတဲ့အမှတ်259တပ်ရင်းကကုန်ကားနဲ့ဥပိုင်ကမ္ပဏီကားနှစ်စီးကိုတော်လိုင်းရင်တပ်တွေကနေတင်းကြိုရတဲ့အတွက် GDC စစ်တပ်ဂိတ်နဲ့ပန်းတိုင်းချုံစစ်တပ်ဂိတ်အကြားမှာတားဆီးစစ်ဆေးခဲ့တယ်ဆိုပါတယ်အဲ့ဒီအချိန်ကားတွေမှာပါလာတဲ့စစ်ကောင်စီတပ်သားတွေနဲ့တော်လန်ရေးတပ်တွေအကြားအပြန်အလှန်ပစ်ခတ်မှုဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီဘက်ကခေါနဦးဟာပစ်ခတ်မှုတွေအတွင်းမှာပဲအသီးသီးသေကုန်ကြပြီအဲ့ဒီလိုသေတဲ့အထဲမှာစစ်ကောင်စီရဲ့259တပ်ရင်းကတက်ချက်ကြီးတဦးနဲ့ချွေးမှဖြစ်သူပါပါသွားပြီးတော့ရင်မောင်းကတော့ဒဏ်ရာရသွားတယ်လို့ Southern YSOP တပ်ဖွဲ့ရဲ့တာဝန်ခံကိုအောင်မောင်းကပြောထားပါတယ်အဲ့ဒီနောက်ဥပိုင်ကမ္ပဏီကဘောကနေလက်ပစ်ဘုံ3လုံးနဲ့ကြည်စံအတောင့်300ကျော်ကိုပါတော်လန်ရင်တက်တွေကတိမ့်စီရရှိခဲ့ပြီးအဲ့ဒီမှာသေကုံကြတဲ့စစ်ကောင်စီတက်ဖွဲ့ဝင်တွေနဲ့ဒဏ်ရာရတဲ့သူတွေကိုစစ်ကောင်စီရဲ့အမှတ်259တက်ရင်ကစစ်သားတွေရောက်လာပြီးလာတဲ့သွားကြတယ်လို့လဲ Southern YSOP တက်ဖွဲ့ရဲ့တာဝန်ခံကိုအောင်မောင်းကပြောထားပါတယ်ခင်ဗျအခုတခါမွန်ပြည်နယ်ဘက်မှာတော့တထုံမြို့နယ်တိမ်စိတ်ဘူတာအထွက်မှာဒီကနေ့မနက်ပိုင်းကကြောက်ရထားဒစီမိုင်းထိမှန်ပြီးလမ်းချော်ကြမှုဖြစ်ပွားခဲ့တာကိုစစ်ကောင်စီလက်အောက်ခံမိရထားတပ်ဖွဲ့ကသတင်းဖုံးထားတယ်လို့မြမမိရထားနဲ့နီးစပ်သူတို့ကရန်ကုန်ခေတ္တကိုပြောပါတယ်ဒီကနေ့ဧပြီလ10ရက်နေ့မနက်ပိုင်းမှာပဲတထုံမြို့နယ်တိမ်စိတ်ဘူတာအထွက်နန်းတောင်ကြီးကျေးရွာအနီးမှာကြောက်ရထားဒစီမိုင်းထိမှန်ပြီးရထားတွေတချို့လမ်းချော်ကြမှုဖြစ်ပွားခဲ့တယ်ဆိုပါတယ်အဲ့ဒီလမ်းချော်သွားတဲ့ကြောက်ရထားစက်ကောင်းကိုပြန်လဲမတင်ဖို့ဆိုပြီးရန်ကုန်မလွာကုန်းဘူတာကကရိန်းယထာနဲ့တွဲပြင်အဖွဲ့တွေရန်ကုန်ကနေတထုံကိုထွက်သွားကြတယ်ဆိုပါတယ်အခု
အခုလက်ရှိမှာလေတကြန်နန်းနီအထူးယထာထွက်ဖို့ရှိတော့လက်မှတ်တွေလဲကြိုယောင်းထားတာတွေရှိတဲ့အတွက်ဒီလိုယထာလမ်းချော်သွားတာကိုစစ်ကောင်စီလက်အောက်ခံမိယထာအဖွဲ့ကတည်င်းဖုံးထားတယ်လို့လဲမြမမိယထာနဲ့နှိစက်သူတူကပြောထားပါတယ်ခင်ဗျတဖက်မှာတော့ပတိန်ချင်းတောင်မှာနိုင်ငံရေးကျင်းသူတွေလုံလောက်တဲ့စေဝါဆောင်ရှောက်မှုမရတဲ့အပြင်ပြင်ပကပို့ဆောင်တဲ့နိုင်ငံခြားစေဝါတွေကိုလည်းထောက်အာဏာပိုင်တွေက
ခစ်သည်ကိုပြောပါတယ်ပသိန်အချင်းထောင်မှာနိုင်ငံရေးအချင်းသူဒေါ်ချွချွဝင်းပါဝင်ကျမ်းမာရေးမကောင်းတဲ့အချင်းသူအချင်းသားအားလုံးဟာလုံလောက်တဲ့စေဝါကုသမှုမရတဲ့အပြင်ပြင်ပကပို့ဆောင်တဲ့နိုင်ငံခြားစေဝါတွေကိုလည်းထောက်အာဏာပိုင်တွေကသိမ်းယူထားတယ်ဆိုပါတယ်လက်ရှိနိုင်ငံရေးအချင်းသူအချင်းသားတွေဟာအကြမ်းဖက်စစ်ကောင်စီရဲ့မတရားပြန်ပေးဆွဲတာကိုခံထားရတဲ့သူတွေဖြစ်ပြီးဒီလိုဥပဒေမဲ့ဖမ်းဆီးထားတဲ့သူတွေကိုလုံလောက်တဲ့စေဝါဆောင်ရှောက်မှုမပေးတာဟာအခြေခံအကြဆုံးဖြစ်တဲ့အသက်ရှင်တန်ပိုင်ခွင့်ကိုစစ်ကောင်စီဘက်ကအစိုးရဆုံးချိုးဖောက်နေတာဖြစ်တယ်လို့လည်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM အဖွဲ့ရဲ့ကိုတိုက်ထုံးဦးကပြောထားပါလိမ့်ခင်ဗျဒီတခါစီးပွားရေးသတင်းပတ်မှာတော့ပြည်တွင်းစစ်ကွက်မှာအခောက်ရွှေတစ်ကျပ်သားကိုငွေကျပ်48သိန်း4000အထိဈေးနှုန်းမြင့်တက်သွားပြီးစံချိန်ထက်ချိုးသွားပြီလို့ရန်ကုန်မြို့နယ်ရွှေကုန်းသည်တွေကပြောပါတယ်ဒီကနေ့ဧပြီလ10ရက်နေ့မနက်ပိုင်းမှာပဲပြည်တွင်းမှာအခောက်ရွှေတစ်ကျပ်သားကိုငွေကျပ်48သိန်း4000ကျော်ရှိရာကနေညနေ3နာရီလောက်မှာတော့အခောက်ရွှေတစ်ကျပ်သားကိုငွေကျပ်48သိန်း4000အထိဈေးနှုန်းမြင့်တက်သွားပြီးတော့စံချိန်ထက်ချိုးသွားတယ်ဆိုပါတယ်အမေရိကန်ဒေါ်လာဈေးဟာလည်းဒေါ်လာကိုငွေကျပ်3,880ဝန်းကျင်ကနေအခုဆိုရင်3,920ကျပ်ဝန်းကျင်အထိဈေးနှုန်းမြင့်တက်သွားပြီးကျပ်ငွေတန်ဖိုးတွေထိုးကျနေပြီလို့ဈေးကွက်အတွင်းမှာရှိတဲ့လုပ်ငန်းရှင်တွေကပြောပါတယ်လက်ရှိမှာတော့ပြည်တွင်းရွှေဈေးနဲ့ဒေါ်လာဈေးတွေဟာတဟုန်ထွန်းမြင့်တက်နေပြီးတိထက်တက်လာမဲ့အခြေအနေမှာလည်းရှိနေတယ်လို့ရန်ကုန်မြို့နယ်ရွှေကုန်းသည်တဦးကပြောထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ